ါရှင်2021ခုနှစ်ဇူလိုင်လ3ရက်နေ့တနင်္လာနေ့မနက်ခင်းတင်များကိုတင်ဆက်ပေးပါမယ်ရှင်။မန္တလေးတိုင်းပြည်ဦးနယ်အခြေဆိုင်လက်ယုံတပ်မှဒုတိယပုံမှုကြီးတဦးဗိုလ်ကြီးတဦးအပါအဝင်စစ်တီ12ဦးတိုက်ပွဲတွင်တေဆုံးခဲ့တော်လဲ၎င်းတို့ရဲ့နာရေးကိုအကြမ်းဖက်စစ်တပ်မှတရားဝင်ဖိတ်ကြားပြီးမလုပ်ရင်နာရေးလုတဲ့ဓာတ်ပုံဖိတ်စာများကိုလူမှုကွန်ရက်တွင်မတင်ရန်ဖိအားပေးခဲ့တယ်ဆိုတဲ့တဲ့။ပြည်ဦးလွင်တို့တက်လာတဲ့စစ်ပေးရှောက်ကားများအနက်မှလိုင်စင်မဲ့ကားများကိုစစ်တပ်နဲ့ရဲပူးပေါင်းအဖွဲ့များကဖမ်းဆီးပြီးတစည်းလင်3သိန်းလုံးတောင်းနေတယ်ဆိုတဲ့တဲ့နဲ့အတူအခြားစိတ်ဝင်စားစရာနောက်ဆုံးရတဲ့များကိုတင်ဆက်ပေးသွားပါမယ်ရှင်။မန္တလေးတိုင်းပြည်ဦးလွင်အခြေဆိုင်လက်ယုံတပ်မှဒုတိယပုံမှုကြီးတဦးဗိုလ်ကြီးတဦးအပါအဝင်စစ်တီ12ဦးတိုက်ပွဲတွင်တေဆုံးမှုတွင်နာရေးတရားဝင်ပြုလုပ်ခွင့်များအောင်မိသားစုများအားဖိအားပေးလျက်ရှိတယ်လို့တက်တွင်တင်းရင်းမြစ်များထံမှတင်ရရှိပါရရှင်။ပြည်ဦးလွင်ရှိလက်ယုံတပ်များဖြစ်တဲ့တပ်မတော်တိတ်ပန်နဲ့သုတေသနနည်းပညာဌာနချုပ်တာတာနာတပ်မှဒုတိယပုံမှုကြီးတဦးဗိုလ်ကြီးတဦးအပါအဝင်စစ်တီများဟာရှေ့တန်းစစ်မျက်နှာပြင်တွင်စနိုက်ပါပြစ်ပစ်ခတ်ခံရခြင်းတိုက်ပွဲတွင်ကြီးထိမှန်ခြင်းတို့ကြောင့်တေဆုံးခဲ့ခြင်းဖြစ်တော်လဲ။စစ်ကောင်စီတပ်ရဲ့တပ်မှုဗိုလ်ချုပ်များကနာရေးကိုတရားဝင်ဖိတ်ကြားပြီးမလုပ်ရန်နာရေးလုတဲ့ဓာတ်ပုံဖိတ်စာများကိုလူမှုကွန်ရက်တွင်မတင်ရန်မိသားစုများအားဖိအားပေးခဲ့တယ်လို့သိရှိရပါတယ်။ပြည်ဦးလွင်တာတာမတ်တဒုတိယပုံမှုကြီးတဦးဗိုလ်တင်နန်းအပတ်စဉ် DSA 43ကကြောက်ကြီးမှာစနိုက်ပါမိပြီးဆုံးတယ်။အဲ့ဒါနာရေးကိုတရားဝင်လုတ်ခွင့်မရဘူးမှောင်ခိုလုပ်ရတယ်။နောက်တခါဗိုလ်ကြီးစင်မင်းထွန် DSDA အပတ်စဉ်16ကြောင်စင်လဲတည်ဆုံးတယ်။အဲ့ဒါလဲနာရေးလုတ်ခွင့်မရဘူး။သူတို့နှစ်ဦးစလုံးရဲ့နာရေးရက်လဲပြီးသွားပြီ။ဒါပေမဲ့နာရေးကိုမှောင်ခိုလုပ်ရတယ်လို့တက်တဲ့င်းရမြက်ကပြောပြပါတယ်။အကြမ်းဖက်စစ်ကောင်စီကရှေ့တန်းစစ်မျက်နှာပြင်များတွင်တည်ဆုံးမှုများပြနေတဲ့အတွက်လက်ယုံတက်များပညာတီအရာရှိနဲ့စစ်တီများကိုပါရွေးထုတ်ကရှေ့တန်းစစ်မြေပြင်သို့ဆစ်လွတ်ပြီးစစ်စင်ရေးတာဝန်ထမ်းဆောင်ခိုင်းလျက်ရှိတယ်လို့တက်တွင်းတင်းရမြင့်များထံမှတင်ရရှိပါရရှင်။နောက်တစ်ထည်တပုံအနေနဲ့မန္တလေးတိုင်းပြည်ဦးလွင်သို့တက်လာတဲ့စစ်ပေးချောင်ကားများအနက်မှလိုင်စင်မဲ့ကားများကိုစစ်တပ်နဲ့ရင်ထင်းရဲပူးပေါင်းအဖွဲ့များကဖမ်းဆီးပြီးတစည်းလင်ငွေကြက်3သိန်းလုံးတောင်းခံနေကြောင်းစစ်ပေးချောင်ပြည်သူများထံမှတင်ရရှိပါရရှင်။ဇွန်လ29ရက်နေ့ပြည်ဦးလွင်သို့စစ်ပေးချောင်ပြည်သူများကအလံဖြူများထောင်ကတက်သွားကြရာတွင်စစ်တပ်နှင့်ရဲပူးပေါင်းအဖွဲ့များကကားများကိုပြည်ဦးလွင်အဝင်တွင်တားဆီးစစ်ဆေးကြောင်းရင်းတို့စစ်ဆေးရာတွင်လိုင်စင်မဲ့ကားများကိုဖမ်းဆီးပြီးကားတစ်စီးလင်ငွေကြက်3သိန်းလုံးတောင်းခံကြောင်းသိရှိရပါသည်။နောင်ချိုမိုးကုတ်ကြောင့်ပဲစားတဲ့ဒေတာတွေကနေပြင်ဦးလွင်ကိုစစ်ဆောင်တဲ့ကားတွေထဲကလိုင်စင်မဲ့ကားတွေကိုပြင်ဦးလွင်ဝက်ဝင် X-ray စစ်ဆေးရေးခိတ်မှာဖမ်းတယ်။ကားတစ်စီးကို3သိန်းတောင်းတယ်။မပေးလဲမရတော့ပေးရတာပဲ။စစ်ပေးဆောင်ပြည်သူတွေမှလည်းရတယ်လို့ပြေးရတာဆိုတော့လိုင်စင်မဲ့လိုင်စင်ရှိခွဲမနေနိုင်တော့ဘူးလို့စစ်ပေးဆောင်ပြည်သူတို့ကပြောပါတယ်။လက်တလုံးမိုးကုတ်မြို့မှပြည်သူများကစစ်ပေးဆောင်ရန်စူးစမ်းနေကြပြီးမန္တလေးနဲ့ပြင်ဦးလွင်ဘက်တို့တက်ရန်စူးစမ်းနေကြကြောင်းလက်တလုံးမိုးကုတ်မှထွက်ခွာလာတော့စစ်ပေးဆောင်ပြည်သူများရဲ့ကားစီးရေရာချီကပိတ်မိနေကြအောင်သိရှိရပါတယ်။မိုးကုတ်ကနေပြည်သူတွေထွက်ဖို့စူးစမ်းနေကြတာရှိတယ်။အရှေ့ပိုင်းကနေအနောက်ပိုင်းတောလမ်းမှာအောင်တစ်လွင်ကနေကြောက်ဖားအထိကားစီးရေရာချီပိတ်မိနေတယ်။မိုးကုတ်ကနေမန္တလေးဆင်းမဲ့ကားတွေတချို့ရပ်ဆောင်နေရပြီးအတော်များများပြန်လည်လာရတယ်။လမ်းမှာလည်းအခြေအနေကစိတ်မချရဘူးဖြစ်နေတယ်လို့မိုးကုတ်မြို့နယ်မှာစစ်ပေးဆောင်ပြည်သူတို့ကဆိုပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုကြောက်မဲ့တီဘောမိုးမိတ်နယ်မန္တလေးတိုင်းမိုးကုတ်မြို့နယ်တို့တွင်ဇွန်လ25ရက်နေ့မှစတင်ပြီးစစ်ကောင်စီတပ်နဲ့မြောက်ပိုင်းမဟာမိတ်တပ်များအကြားတိုက်ပွဲများပြန်လည်ဖြစ်ပွားနေတယ်လို့တင်ပြရှိပါရရှင်။နောက်ထပ်တဲ့ပုံအနေနဲ့အေယာဝတီတိုင်းပသိမ်မြို့နယ်တွင်စစ်ကောင်စီလက်ထက်ဒုစရိုက်မှုများများပြားလာပြီးယခုအခါဓားထောက်လျက်မှုများပုံမှုများပြားလာကြောင်းဒေသခံများထံကတင်ပြရှိပါရရှင်။အယသအစိုးရလက်ထက်ကတရားဥပဒေစိုးမိုးမှုရှိခဲ့ပြီးလမ်းမကြီးများတွင်ည10နာရီဝန်းကျင်ထိစိတ်ချလက်ချသွားလာနိုင်တော်လဲယခုအခါည9နာရီနောက်ပိုင်းလမ်းမကြီးများပေါ်တွင်လည်းဓားထောက်လျက်ခံရမှာကြောက်တဲ့ပြင်သွားလာသူမရှိတလို့နည်းလာကြောင်းဒေသခံအများစုကပြောပါတယ်။ခုကညမောင်နာနဲ့မသွားရတော့ဘူးအပြင်ကိုသွားရင်တတိနဲ့သွားနေရတယ်ဒီလာထဲမှာဓားထောက်တာကနေတိုင်းလူလူဖြစ်လာတယ်ဖမ်းတာမရှိတလို့ဖမ်းမိတာမျိုးလည်းမကြားမိဘူးမသိရင်ရဲနဲ့ပေါင်းလုံးနေတလားထင်ရတယ်လို့ဒေသခံအမျိုးသားတို့ဥမာဆိုပါတယ်။ဇွန်လတတိယပတ်အတွင်းဓားထောက်လျက်မှု၅မှုရှိခဲ့ပြီးပသိမ်မြို့စင်းတီတီတွင်နေထိုင်တဲ့အမျိုးသားတဦးပြန်လာစဉ်အိုးဝေပေါ်အတင်းခေါ်တင်ပြီးလူလေးဦးမှဝိုင်းပြီးဓားထောက်လျှက်ခဲ့တဲ့ဖြစ်စဉ်တော့ online ပေါ်ရောက်ရှိလာခဲ့တဲ့ဖြင့်လူသိများခဲ့တယ်လို့၎င်းကဆက်ပြောပြပါတယ်။ဇွန်လ22ရက်နေ့ကပသိမ်မြို့မှာဈေးကြီးအတွင်ဈေးဝယ်လာတဲ့အမျိုးသမီးတဦးရဲ့ပတ်စံအိတ်ဓားနဲ့ခွဲကလူရက်ခံရပြီးနောက်ငွေသား23သိန်းကျော်နဲ့ရွှေတဲ့ပစ္စည်းများပါသွားကြောင်းဒေသခံများထံကသိရပါတယ်။ခုလိုမျိုးလူရက်မှုများဇက်တိုက်ဖြစ်ပေါ်လာခြင်းပေါ်ဒေသခံပြည်သူများကရဲတပ်ဖွဲ့နဲ့လူရက်သူများပူးပေါင်းကလှုပ်ဆောင်နေကြောင်ဖမ်းဆီးတာမျိုးမရှိတလို့ဖမ်းမိတာမျိုးလည်းမရှိနိုင်တာဖြစ်ကြောင်ဒေသခံအများစုကသုံးသပ်ပြောဆိုနေကြပါတယ်။လူရက်တဲ့တရားခံများဖမ်းဆီးနိုင်ခြင်းမရှိတာနဲ့ပတ်သက်ပြီးလက်ရှိပသိမ်ခရိုင်အတွင်းရဲတပ်ဖွဲ့အင်အားဖြင့်လုံခြုံ
င်ရေးလိုရတဲ့အင်အားမမျှတမှုကြောင့်တချို့မှုခင်များဖမ်းဆီးဖို့ခက်ခဲနေခြင်းဖြစ်ပြီးရဲတပ်ဖွဲ့အနေဖြင့်အမြဲစူးစမ်းနေပါတယ်လို့ရဲဘက်တရင်ရင်းမြစ်တို့ဦးမှပြောပါတယ်။ပြည်သူများအနေဖြင့်ဓာတ်ရောက်လူရဲမှုနဲ့လူရဲတက်ခံရသူများမှကင်းဝေးအောင်လူသွားလူလာပြတ်တဲ့လမ်းများတို့မသွားဖို့နဲ့ညအချိန်အပြင်သွားလာရင်အဖော်နဲ့သွားလာပြီးလူသွားနေတဲ့လမ်းများသွားလာခြင်းမျိုးမလုပ်ဖို့၎င်းမှဆက်ပြောပါတယ်။ဧရာဝတီတိုင်းတွင်6လအတွင်းအမှုကြီးဖြစ်ပွားခဲ့တဲ့နှုန်းမှာရာကနန်းအောက်သာရှိနိုင်ပြီးအမှုဖွင့်ထားတဲ့ဓာတ်ထုတ်လူရဲမှုမှာ10ကနန်းမြောက်သာရှိပါတယ်လို့တိုင်းရဲတပ်ဖွဲ့ဝင်တဦးထံမှတင်ပြရှိပါတယ်ရှင်။နောက်ထပ်တဲ့တဲ့ပုံအနေနဲ့ကြောင်မဲနှောင်ချုံနဲ့မိုးကုံးမြို့နယ်တို့ရှိစစ်တပ်စခန်းများကိုထိုးစစ်ဆင်နေတဲ့ကာလအတွင်းစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတို့ကြောင့်အရသာ22ဦးသေဆုံးပြီး30ဦးဒဏ်ရာရရှိထားတယ်လို့တောင်အောင်မြို့တော်လွတ်မြောက်ရေးတပ်မတော် TNL ပူးပေါင်းတပ်များကဇွန်လ30ရက်နေ့တွင်ထုတ်ပြန်ခဲ့တယ်လို့တင်ပြရှိပါရရှင်။အဆိုပါမြို့နယ်3ခုတွင်စစ်ဆင်ရေးစခဲ့တဲ့ဇွန်လ25ရက်နေ့မှ29ရက်နေ့အထိ5ရက်အတွင်းစစ်ကောင်စီတပ်မှလက်နက်ကြီးလေကြောင်းတို့ဖြင့်အရသာနေအိမ်နဲ့အရသာတည်ရှိရာနေရာများသို့ဦးတည်ပစ်ခတ်မှုကြောင့်တေဆုံးချက်နဲ့ထိခိုက်ဒဏ်ရာရရှိခြင်းဖြစ်တယ်လို့အဆိုပါထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တိုက်ပွဲစတင်ဖြစ်ပွားခဲ့တဲ့ဇွန်လ25ရက်နေ့တွင်ဒေသခံတေဆုံးသူ2ဦး၊ဒဏ်ရာရရှိသူ5ဦး၊ဇွန်လ26ရက်နေ့တွင်တေဆုံးသူ4ဦးနဲ့ဒဏ်ရာရရှိသူ15ဦး၊ဇွန်လ28ရက်နေ့တွင်တေဆုံးသူ3ဦးနဲ့ဒဏ်ရာရရှိသူ3ဦး၊ဇွန်လ28ရက်နေ့တွင်တေဆုံးသူ17ဦးနဲ့ဒဏ်ရာရသူ4ဦး၊ဇွန်လ29ရက်နေ့တွင်တေဆုံးသူ2ဦးနဲ့ဒဏ်ရာရရှိသူ3ဦးတို့ရှိခဲ့တယ်လို့သိရှိရပါတယ်။အရသာများထိခိုက်တေဆုံးမှုမှာကြောင်မဲမြို့တွင်14ဦးဖြင့်အများဆုံးဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဟာလေကြောင်းမှတိုက်ခိုက်ခြင်း၊ဒရုန်းဖြင့်ပုံကျဲခြင်းနဲ့လက်နက်ကြီးပစ်ခတ်မှုများထောက်လျှောက်ပြုလုပ်နေရာနေ့စဉ်ထိခိုက်တိုက်ဆုံမှုရှိနေသလိုဇွန်လ29ရက်နေ့မှာလည်းကြောင်မဲမြို့ရက်ခွက်ရှိအတွင်းစစ်ကောင်စီရဲ့လက်နက်ကြီးကြားရောက်ပောက်ကွဲမှုကြောင့်ဒေါ်နန်းခင်ဖုံးနဲ့နန်းမွေလင်းဆန်တို့နှစ်ဦးတိုက်ဆုံပြီးအမျိုးသားတအူထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရှိရပါတယ်။ဒါ့အပြင်နောင်ချုံမြို့ကန့်ကော်ဖုံးကြီးကျောင်းပေါ်သို့စစ်ကောင်စီတပ်ကဒရုန်းဖြင့်ဘုံ6လုံးလာရောက်ကျဲချမှုဖြင့်ဘုံတော်ကြီးကျောင်းဆောင်များထိခိုက်ပျက်စီးခဲ့တယ်လို့သိရှိရပြီးတိုက်ပွဲများကြောင့်နောင်ချုံကျောင်းမဲမိုးကုန်းမြို့နယ်တို့တွင်စစ်ပေးရှောင်3000နီးပါးကြီးရှိလာနေတယ်လို့တင်ပြရရှိပါတယ်ရှင်။နောက်ထပ်တဲ့တဲ့ပုံအနေနဲ့အကျန်းဖက်စစ်ကောင်စီကချင်းပြည်နယ်မင်းတပ်မြို့အခြေဆိုင်ခါလရ294တပ်ရင်းတို့စစ်ရဟတ်ရင်နဲ့လက်နက်ခဲယမ်းများနဲ့တိုက်အင်အားများဇက်တိုက်ပစ်တင်နေတယ်လို့ဒေတာခန့်များထံကတင်ပြရရှိပါတယ်ရှင်။မင်းတပ်မြို့ရှိစစ်ကောင်စီရဲ့ခါလရ294တပ်ရင်းတို့ဇွန်လ29ရက်နေ့မွန်းလွဲတနင်္လာဝန်းကျင်တွင်ပခုတ်ကူပေါင်းကျောက်ထုတို့မှတဆင့်စစ်ရဟတ်ရင်ဖြင့်ခုနှစ်ကြိမ်ထပ်မံဆင့်တက်ပြီးလက်နက်ခဲယမ်းများနဲ့တိုက်အင်အားဖြည့်တင်နေခြင်းဖြစ်တယ်လို့သိရှိရပါတယ်။ရဟတ်ရင်ကခုနှစ်ကြိမ်လောက်တက်သေးကိုဆင်းသွားပါတယ်။လက်နက်ခဲယမ်းတွေတိုက်အင်အားဖြည့်တာလို့သိရပါတယ်။ရဟတ်ရင်အသက်အစင်းဆိုတိုက်အင်အား100ခန်းလောက်ကရှိမယ်။အရင်ကလည်းအဲ့လိုပဲတိုက်အင်အားတွေလက်နက်ခဲယမ်းတွေစားနပ်ရိက္ခာတွေဖြည့်တာတွေရှိတယ်လို့မင်းသက်ဒေတာကန်တူကပြောပြပါတယ်။ရဟတ်ရင်ဆင်းတာကတိုက်အင်အားဖြည့်တာလည်းဖြစ်နိုင်တယ်။တက်ထဲမှာလည်းမိသားစုဝင်တွေရှိတာကြောင့်သူတို့တွေကိုပြောင်းရွှေ့ပေးတာလည်းဖြစ်နိုင်ပါတယ်။တိုက်အင်အားဘယ်လောက်ရှိမလဲဆိုတာတော့ကျွန်တော်အနေနဲ့မပြောတတ်ဘူးလို့ချင်းလန်းကောက်ွက်ရစ်တက်မင်းသက်တာဝန်ရှိသူဆလိုင်းဟာအွန်ကပြောပါတယ်။လက်ရှိမင်းသက်မြို့တွင်စစ်ကောင်စီတပ်ကခန့်စစ်အတွက်စစ်ရေးပြင်ဆင်နေကြောင်းနဲ့2024ခုနှစ်မကုန်ခင်မြို့သိမ်းတိုက်ပွဲဆင်နွှဲမှာဖြစ်ကြောင်း၎င်းကဆက်ပြောပါတယ်။ဒါအပြင်တော်လန်ရေးကာလကြာမြင့်လာတာနဲ့အမျှတော်လန်ရေးအရှိန်မြင့်တက်လာတဲ့အတွက်ပြည်သူများအနေဖြင့်ဘေးကင်းလုံခြုံတဲ့နေရာများမှာတော်လန်ရေးအတွက်ပူးပေါင်းပါဝင်ပေးရန်သူကထပ်မံတိုက်တွန်းပြောဆိုလိုက်ပါတယ်။မင်းတပ်မြို့တိုင်းတိုက်ပွဲတရင်ကြောင်းပြည်သူအများစုဟာပြီးခဲ့တဲ့ဇွန်လဒုတိယပတ်ကစက၎င်းတို့ဘေးကင်းလုံခြုံတယ်လို့ထင်ရတဲ့နေရာဒေသများသို့ပြောင်းရွှေ့စစ်ပေးရှောင်နေကြရတယ်လို့ဒေသခံများထံကတင်ပြရှိပါတယ်ရှင်။တဲ့တပုံအနေနဲ့ကရင်ပြည်နယ်ထိုင်းမြန်မာနယ်စပ်မြောက်ဒီဖက်အချမ်းရှိတရားမဝင်တက်ဆင်ထားတဲ့ထိုင်းအင်တာနက်ကေဘယ်ကြိုးလိုင်းများကိုထိုင်းအာဏာပိုင်များကစစ်ဆေးဖြတ်တောက်လိုက်တယ်လို့တင်ပြရှိပါရယ်ရှင်။မြန်မာထိုင်းနယ်စပ်တစ်ခုဖြစ်တဲ့မြောက်ဒီမဲဆောက်တွင်ထိုင်းဘက်မှမြန်မာဘက်သို့မြေအောက်ကနေတက်ဆင်တရားမဝင်ဆက်သွယ်ထားတဲ့အင်တာနက်ကေဘယ်ကြိုးလိုင်းများကိုထိုင်းအာဏာပိုင်ပူးပေါင်းအဖွဲ့ကစစ်ဆေးဖြတ်တောက်လိုက်ကြောင်းအဆိုပါကေဘယ်ကြိုးလိုင်းများကိုဇွန်လ28ရက်နေ့နနက်ပိုင်းတွင်ထိုင်းအာဏာပိုင်ပူပေါင်းအဖွဲ့ကတွားရောက်စစ်ဆေးပြီးဖြတ်တောက်လိုက်တာဖြစ်ကြောင်းမဲဆောက်မြို့အခြေဆိုင်ထိုင်းတရင်ဌာနများရဲ့ရေးသားဖော်ပြချက်များအရသိရှိရပါတယ်။ထိုင်းနိုင်ငံတခိုင်မဲဆောက်မြို့နယ်ဖိုးဖားမြို့နယ်မဲလမတ်မြို့နယ်တို့မှတဆင့်ကရင်ပြည်နယ်မြောက်ရီခိုင်မြောက်ရီမြို့နယ်ဖက်ရှိဝ
ဝမ်ယာနဲ့ရွှေကုတ်ကိုမြို့တက်တွင်ရှိတဲ့ကာစီနိုလောင်းကစားရုံတို့တွင်အသုံးပြုရန်တရားမဝင်ငွေအောက်လိုင်းမှဆက်သွယ်ထားတဲ့အင်တာနက်ကေဘယ်ကြိုးလိုင်းများဖြစ်ကြောင်းထိုင်းတင်းမီဒီယာများကဆိုပါတယ်။ထိုင်းဘက်မှမြန်မာဘက်သို့တရားမဝင်တပ်ဆင်ထားတဲ့အဆိုပါမြေအောက်အင်တာနက်ကေဘယ်ကြိုးလိုင်းနေရာ9နေရာအနက်3နေရာကိုတပ်ခရိုင်ရဲတပ်ဖွဲ့ဦးစီးတဲ့ပူပေါင်းအဖွဲ့ကတရင်အရာတွားရောက်စစ်ဆေးဖျက်တောက်ခဲ့ခြင်းဖြစ်တယ်လို့သိရှိရပါတယ်။ထိုင်းအာဏာပိုင်များကအင်တာနက်ကေဘယ်လိုင်းများနဲ့ဆက်စပ်ပစ္စည်းများကိုသိမ်းဆီးကဖျက်တောက်လိုက်ခြင်းဖြစ်ကြောင်းရဲမှူးကြီးဆမ်မလစ်အေကမ်မွန်ကဇွန်လ28ရက်နေ့ကမဲဆောက်ပိုလစ်စတေရှင်တွင်ပြုလုပ်တဲ့တရင်စာရှင်းလင်းပွဲတွင်ပြောဆိုခဲ့တယ်လို့သိရှိရပါတယ်။တရားမဝင်အင်တာနက်လိုင်းများတွယ်ယူမှုများနဲ့ပတ်သက်လို့ပါဝင်သူများကိုထိုင်းအာဏာပိုင်ပူပေါင်းအဖွဲ့ကဖမ်းဆီးရမိနိုင်ရန်တပ်ခိုင်ရဲတပ်ဖွဲ့ကဆက်လက်စုံစမ်းစစ်ဆေးမှုများပြုလုပ်သွားမှာဖြစ်တယ်လို့တင်ရရှိပါတယ်ရှင်။နောက်ထပ်တင်တဲ့ပုံအနေနဲ့ရှမ်းမြောက်ဒေတာနဲ့မန္တလေးဒေတာတွေမှာဇွန်25ရက်နေ့မှစတင်ပြီးပြန်လည်ဖြစ်ပွားလာတဲ့2029စစ်စင်ရေးဒုတိယလိုင်းမှာတီတူးလွတ်မြောက်ရေးတပ်မတော်PLA ကလည်း TNLA မဟာမိတ်တွေနဲ့လက်တွဲပြီးပူးပေါင်းပါဝင်တိုက်ပွဲဝင်ရရှိတဲ့အပြင်တွင်းငယ်မိုးမိတ်လန်းကိုဇွန်လ30ရက်နေ့မှာအပြေးအဝထိန်းချုပ်ထားတယ်လို့တင်ပြရှိပါရရှင်။ပြည်သူ့လွတ်မြောက်ရေးတပ်မတော် PLA 609တပ်ရင်းဟာညီနောင်မဟာမိတ် TNLA နဲ့အတူပူးပေါင်းပြီးဇွန်လ25ရက်နေ့မှာမိုးမိတ်မြို့နဲ့တွင်းငယ်မြို့ချားကိုဖျက်တောက်ရေးစစ်ကြောင်းထိုးစစ်ဆင်ခဲ့ကြကြောင်းနဲ့ဇွန်လ26ရက်နေ့မနက်ပိုင်းမှာရွှေကြောင်မောရွာရဲစခန်းကိုထိန်းချုပ်နိုင်ခဲ့တယ်လို့သိရှိရပါတယ်။ဖျက်တောက်ရေးလမ်းကြောင်းမှာစကားဆရဲ့ကင်းချောင်းတရားဆောင်တက်စခန်းရှိပြီးတပိတ်ချင်းမြို့နယ်တွင်းငယ်နဲ့မိုးမိတ်မြို့လမ်းပေါ်ရှိအရေးကြီးတရားဖြစ်တယ်လို့ခလာရ223မှာဘိုကြီးအဆင့်ကုတ်ကဲတဲ့စခန်းကို PLA နဲ့ TNLA ပူးပေါင်းတပ်တွေကဇွန်လ29ရက်မနက်6နာရီခန့်မှာဒရုန်းလက်နက်ကြီးလက်နက်ငယ်တွေနဲ့ထိုးစစ်ဆင်တိုက်ခိုက်ခဲ့ကြတယ်လို့သိရှိရပါတယ်။အဲ့ဒီကင်းချောင်းစခန်းကို TNLA နဲ့ PLA ပူးပေါင်းတပ်တွေကဇွန်လ29ရက်နေ့ညနေပိုင်းမှာအာမြင်စွာသိမ်းမှတ်ရရှိခဲ့ကစကားဆဖက်မှာ3ဦးသေဆုံး2ဦးအရှင်ဖမ်းမိပြီးအများအပြားဒဏ်ရာရရှိကစကန်းဆုံကွာထွက်ပြေးသွားကြတာကြောင့်တွင်းငယ်မိုးမိတ်လန်းကိုဇွန်လ30ရက်နေ့မှာအပြေးအဝထိန်းချုပ်နိုင်ခဲ့တယ်လို့ PLA ထံမှတင်ရရှိပါတယ်ရှင်။နောက်ထပ်တင်တဲ့ပုံအနေနဲ့အေယာဝတီတိုင်းမှသဆင့်ရခိုင်ပြည်နယ်သို့ကုန်စည်များပို့ဆောင်ခွင့်ကို၄လနီးပါးစစ်ကောင်စီမှပိတ်ဆို့ထားတာကြောင့်စားဝတ်နေရေးခက်ခဲမှုများရှိလာတဲ့အတွက်အေယာဝတီတိုင်းအတွင်းတို့ရခိုင်ပြည်နယ်မှပြောင်းရွှေ့လာသူပိုများလာတယ်လို့တင်ပြရှိပါရရှင်။အေအေနဲ့တိုက်ပွဲတွေစဖြစ်ကြတဲ့ကစံကအစရခိုင်ဘက်ကိုပိတ်ထားလိုက်တာလားတွေကြလာတော့လူတွေလည်းဒုက္ခရောက်လာပြီ။အဲတော့အေယာဝတီတိုင်းဘက်ကိုပဲအိမ်နေဆိုင်နေပြစ်ပြီးပြောင်းရွှေ့လာရတာပဲလို့ငတိုင်းချောင်းမြို့တို့ပြောင်းရွှေ့လာသူတို့ကပြောပြပါရတယ်။လက်ရှိတွင်အေယာဝတီတိုင်းအတွင်းရခိုင်ပြည်နယ်နဲ့ထိစပ်နေတဲ့ငတိုင်းချောင်းမြို့ရေကြီးမြို့များတို့လာရောက်နေထိုင်သူပိုမိုများပြလာပြီးအိမ်ငါးချင်းနဲ့ဖုံးတော်ကြီးချောင်းများတွင်ယာယီကိုလိုနီထိုင်ကြရတယ်လို့သိရှိရပါတယ်။ငတိုင်းချောင်းမြို့မှာတော့ရခိုင်ဘက်ကလာတဲ့သူတွေနဲ့ပြည့်နေတာပဲ။တချို့ဆိုရိုးမတွေကလမ်းလျှောက်ပြီးလာရတယ်။တချို့ကတိုက်ပွဲကြောင့်တချို့ကစားတောက်ရည်အတွက်ဘာမှဝယ်မရတော့လို့ပြောကြတယ်လို့ဒေတာခန်တို့မှပြောပါတယ်။ရခိုင်ပြည်နယ်အတွင်းစစ်ကောင်စီရဲ့တပ်စခန်းတချို့ကိုအာရခတပ်တော် AA ကတိမ်းယူနိုင်ခဲ့ပြီးနောက်ပိုင်းဖေဖော်ဝါရီလတတိယပတ်ကစတင်က73စီစံနဲ့စားတောက်ကုန်များအပြင်အသီးအရွက်များကိုစစ်ကောင်စီစစ်ဆေးရေးဂိတ်များမှာရခိုင်ပြည်နယ်သို့ဖြတ်တန်းခွင့်မပေးတော့ခြင်းဖြစ်ပြီးစစ်ကောင်စီတပ်မှကုန်စည်များကိုပိတ်သိမ်းခြင်းနဲ့အဝင်အထွက်များကိုတင်းကျပ်စွာစစ်ဆေးနေတယ်လို့ဒေတာခန်များထံမှတင်ရရှိပါတယ်ရှင်။ရတဲ့တပုတ်အနေနဲ့နယ်စပ်ဒေတာတရားဥပဒေစိုးမိုးရေးကိစ္စရပ်များပါဝင်မူရေးစေဝါနဲ့အကြမ်းဖက်မှုတိုက်ဖျက်ရေးဆောင်ရွက်မဲ့အခြေအနေများအားထိုင်းဘုရင်တပ်မတော်မှ Lieutenant General Person Sensitive Rep နဲ့စစ်ကောင်စီဒုဥက္ကဋ္ဌဝေချုံမူကြီးစိုးဝင်းတို့ဇွန်လ29ရက်နေ့တွင်တွေ့ဆုံဆွေးနွေးခဲ့ကြတယ်လို့တတင်းရရှိပါရယ်ရှင်။တနင်္လာရီတိုင်းမြိတ်မြို့ရှိပလဲတန်နာဟိုတယ်၌ဇွန်လ28ရက်နေ့နဲ့29ရက်နေ့တို့ကပြုလုပ်တဲ့36ကြိမ်မြောက်မြန်မာထိုင်းဒေတာဆိုင်ရာနေချားကော်မတီအစည်းအဝေးသို့တက်ရောက်ရန်လာတဲ့ထိုင်းကိုယ်စားလှယ်ဖွဲ့ဟာဒုစစ်ကောင်ဆောင်နဲ့လည်းတွေ့ဆုံဆွေးနွေးခဲ့ကြတယ်လို့သိရှိရပါတယ်။ထိုနေချားကော်မတီအစည်းအဝေးတွင်လည်းထိုင်းမြန်မာစစ်တပ်တို့ပူးပေါင်းဆောင်ရွက်ရေးနယ်နိမိတ်ဆိုင်ရာကိစ္စရပ်များနဲ့တရားမဝင်ကုန်တွယ်မှုလုပ်ငန်းများအကြောင်းတို့ကိုဆွေးနွေးတဘောတူလက်မှတ်ထိုးခဲ့ကြကြောင်းစစ်ကောင်စီကဇွန်လ30ရက်နေ့တွင်ထုတ်ပြန်ခဲ့တယ်လို့တင်ပြရှိပါရယ်ရှင်။နောက်ဆုံးတဲ့တဘောအနေနဲ့မန္တလေးတိုင်းမတရားမြို့နယ်ရှိစစ်တပ်ပိုင်းအယ်ဖာဘီလက်မြေဆက်ရုံအနီးတွင်၄ရက်ဆက်တိုက်ပွဲပြင်းထန်နေပြီးအကြမ်းဖက်စစ်တပ်ကလေကြောင်းဖြင့်ပစ်ခတ်ဗုံးကျဲနေကြောင်းဒေသပြည်သူများထံမှတင်ပြရှိပါရယ်ရှင်။ဇွန်လ29ရက်နေ့ကစတင်ကမတရားမြို့နယ်ရှိအကြမ်းဖက်စစ်တပ်ပိုင်းအယ်ဖာဘီလက်မြေဆက်ရုံအနီးရွာစင်လက်မီးရှို့ဖျက်ဆီးနေတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းနဲ့တော်လှန်ရေးတပ်ဖွဲ့များတိုက်ပွဲဖြစ်ပွားခဲ့က
ရင်းထီးတွေ့တိုက်ပွဲများဟာဇွန်လ30ရက်နေ့ထိပြင်းထန်နေပြီးအကြမ်းဖက်စစ်တပ်ကလေကြောင်းလက်နက်ကြီးများဖြင့်ဘုံးကျဲပစ်ခတ်တိုက်ခိုက်နေတယ်လို့သိရှိရပါတယ်။ထီးတွေ့တိုက်ပွဲဖြစ်ပွားရာနေရာများအပြင်ပြည်သူများနေထိုင်တဲ့ကျေးရွာများကိုစစ်တပ်ပိုင်းအယ်ဖာဘီလက်မြေစစ်ရုံမှတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကလက်နက်ကြီးများဖြင့်ပစ်ခတ်နေခြင်းကြောင့်ကျေးရွာနေပြည်သူများဟာရွာလုံးကျွတ်ထွက်ပြေးသိမ်းရှောင်နေရကြောင်းသိရှိရပါတယ်။မတရားအရှိချမ်းအယ်ဖာဘီလက်မြေစစ်ရုံဝန်းကျင်မှာတိုက်ပွဲတွေပြင်းထန်ဖြစ်ပွားနေပါတယ်။လေးရရှိပြီးဒီနေ့ထိပြင်းထန်နေတော့မယ်စက်ရုံအနီးကအောင်တပြေရွာတဲကိုလက်နက်ကြီးကြောက်ပောက်ကွဲတယ်အထီးခိုင်မတိရသေးပါဘူးစက်ရုံပဝင်းကျင်ကဒေသပြည်သူတွေစစ်ပေးရှောင်နေရပါတယ်စက်ရုံထဲကစစ်ခွေးတွေကတိုက်ပွဲဖြစ်ပွားရာနေရာတွေကိုလက်နက်ကြီးနဲ့ပစ်ကူပေးနေတယ်လို့ဒရုန်းတွေလည်းလွတ်တင်နေရဟတ်ယာဉ်တွေနဲ့လည်းလာပစ်နေရလို့ဒေသခံပြည်သူတို့ကပြောပါတယ်လက်ရှိချိန်တွင်ကြောက်တရာထုံးပူအောင်တပြေနဲ့အောင်ချမ်းသာကျေးရွာများမှာပြည်သူများဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရပြီးအကြမ်းဖက်စစ်တပ်ပစ်ခတ်တဲ့လက်နက်ကြီးများဟာအောင်တပြေကျေးရွာအတွင်းကြားရောက်ပောက်ကွဲခဲ့ပြီးပြည်သူများထိခိုက်မှုနဲ့ပျက်စီးဆုံးရှုံးမှုအခြေအနေကိုအတိမပြုတ်နိုင်သေးကြောင်းဒေသခံများထံကတင်ပြရရှိပါတယ်ရှင်။